နောက်ကျင်္ဂရနေ့လည်း17နာရီနဲ့15မိနစ်ရှိလိုနေပါပြီ။ဒီနေ့အင်္ဂါနေ့မလင်းဖက်မီလီကရင်စီစဉ် parenting ဌာနလေးမှာဆိုလို့ရှိရင်တော့လာမယ့်ဇူလိုင်လ6ရက်နေ့ရန်ကုန်မြို့ကရဝိတ်ခမ်းမမှာကျင်းပမယ်။တသမမီတွေကို sex education သင်ပေးပါဆိုတဲ့ဟောပြောပွဲအကြောင်းကိုတာဝန်ရှိသူများဖြစ်တဲ့မဆုလဲဝင်းမဆုံနဲ့မက်ခိုင်စပယ်မင်းတို့နဲ့အတူတူအခုပဲ diet interviews ကောင်းဝင်လေးတင်ဆက်မှာပဲဖြစ်ပါတယ်။ဒီ interviews ကောင်းဝင်လေးကိုတော့မလင်းဖက်မီ Facebook page မှာလည်း live ရခုတင်ဆက်နေရဆိုတော့ online ကနေပြီးတော့လည်းပရိသတ်တွေကကြည့်ရှုအားပေးလို့ရပါပြီရှင့်။ကဲမဆုံနဲ့မက်ခိုင်စပယ်မင်းမင်္ဂလာပါရှင့်မင်္ဂလာပါပါလေဟုတ်ကဲ့ပါရှင်တသမမီတွေကို sex education သင်ပေးပါဆိုရဲဟောပြောပွဲအကြောင်းနဲ့ပဲ interview လေးကိုစလိုက်ကြအောင်ပါရှင်ဘယ်သူတွေပါဝင်ဆွေးနွေးမှာလဲဆိုတာကိုမအားတော့ပြောပြပေးပါအောင်ဟုတ်အမအစားပြောလိုက်မယ်နော်ဟုတ်ကဲ့မတို့ဒီတသမမီတွေကို sex education သင်ပေးပါဆိုရဲဒီပွဲလေးမှာပေါ့ panel discussion အနေနဲ့ဒီဒေါက်တာတထားရွှေစင်ရဲ့ဒီဒါကလေးကျမကြီးอ่ะပေါ့เนาะဒီမကွေးမှာတာဝန်ကျနေပါတယ်အရင်တော့လည်းမတို့မြန်မာ parenting မှာဒီ basic life support ဆိုပါတော့သူတာဝန်မီယူပြီးတော့သင်ကြားပေးရပေါ့เนาะဟုတ်ကဲ့ဒီဒေါက်တာတထားရွှေစင်ရဲ့နောက်မက်ဂျက်စီကာမိုးဆက်သူကကြတော့ဒီ mommy blogger ပေါ့သူရဲ့ဒေါက်တာဖြိုးတိဟာသူလည်း blogger ပဲနောက်ပြီးတော့ကိုရရန်ချင်းသူကကြတာလေးရဲ့ဖီဖီပေါ့သူနောက်ပြီးအမပေါ့เนาะအမကကြတော့တမီးနှစ်ယောက်ရဲ့အမေနောက်ပြီးမြန်မာ parenting ရဲ့ admin နေနဲ့မတို့ဒီpanel discussion လေးမှာဆွေးနွေးမှာဖြစ်ပါတယ်ဆွေးနွေးမှာပေါ့เนาะဟုတ်ကဲ့ပါရှင်အဲ့တော့ဒီပွဲမှာပါဝင်တဲ့ဒီ activity တွေကိုလည်းမအားညော့ကနေပြီးတော့ပြောပြပေးပါအောင်ရှင့်အဲ activities တွေကတော့အမားတို့ဒီ panel discussion ပါမယ်နောက်ပြီးလို့ရှိရင်နောက်ဒေါက်တာဖြိုးတိဟာနဲ့နောက် Matches တို့ Jessica Moses တို့ရဲ့စာအုပ်တွေအမမျိုးဆိုလို့ရှိရင် body book တို့ပါလို့ရှိရယ် activity တွေကိုရောင်းချပေးသွားမယ်ပေါ့မတို့တဲ့လာတဲ့မိမိတွေဒီမိဘတွေအတွက်ကကြောင့် special prize ပေါ့နော်သူရောင်းချပေးမယ်နောက်ပြီးတော့မတို့အခုဒီ victims ကလေးလေးဖြစ်တဲ့ဒီ Victoria နဲ့ Grace အတွက်မတို့လာတက်ရောက်တဲ့မိဘတွေကအပစ်ကားလေးတွေဟိုနောက်ပြီးတော့ဟိုနှိမ့်သိမ့်မှုလေးတွေပေါ့နော်ဒီစာလေးတွေရေးပေးအပစ်ကားလေးတွေကိုရေးပေးပြီးတော့စုဆောင်ပြီးတော့သူတို့ပေးမယ်ပေါ့အမတို့အဲ့လိုဟာမျိုးလေးကိုစဉ်းစားထားပါတယ်စဉ်းစားထားတာပေါ့နော် activity လေးရှိမှာပေါ့ဟုတ်ကဲ့ပါရှင်ဒါဆိုလို့ရှိရင်ဒီပွဲမှာပေါ့နော်အမတို့ဒီဆွေးနွေးမယ့်အကြောင်းအရာလေးကိုလည်းမရိုနီယောကနေပြီးတော့အနေငယ်ဒီ interview လေးမှာပြောပြပေးခဲ့ပါအောင်ရှင်အမကတော့ဒီပွဲမှာ moderator ဆိုတော့ဒီအရင်ထူးထူးခြားခြားဆွေးနွေးစရာတော့မရှိပေါ့နော်မဆုံကတော့ panelist အနေနဲ့ပါမယ်ဆိုတော့မဆုံကတော့ဆွေးနွေးစရာရှိမှာပေါ့အဓိကတော့ဒီ sex education နဲ့ပတ်သက်တဲ့ပညာပေးဗဟုသုတနဲ့ကိုယ်ပိုင်တွေ့ကြုံလေး sharing လုပ်တာပေါ့နော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဒီနိုင်ငံမှာဆိုလို့ရှိရင်လည်း sex education တွေကိုပေါ့နော်ကလေးငယ်လေးတွေကိုသင်ကြားပေးတာနဲ့ပတ်သက်ပြီးတော့လက်မခံနိုင်ကြတဲ့သူတွေလည်းရှိရဲဆိုတော့အဲ့လိုလူတွေကိုရောမာရိုနီယောဘာများပြောချင်ပါလဲရှင်အဓိကလေလူတွေကဟို sex education ဆိုတာနဲ့တမ်းမိတွေ့လိုက်တာဒီအိယာဘွားကိစ္စကိုတန်းတွေ့လိုက်တာပေါ့နော်အမတို့ကကလေးတွေဘာတွေသင်ပေးမှာလဲဒီအိယာဘွားကိစ္စတွေကိုသင်ပေးမှာလားဒီလိုကြီးကြတော့ဒါကလေးတွေကငယ်တုန်းမှာဒါမျိုးတွေသင်စရာမလိုဘူးကြီးလာရင်တော့သူတက်သွားမှာပဲပေါ့နော်ဒါတွေကလေမဟုတ်ဘူးသူတို့ကလေးတွေမှာဆိုလို့ရှိရင်ဘယ်လိုသင်ပေးမလဲဆိုလို့ရှိရင်သူတို့ရဲ့ age alike ပေါ့နော်ဒီအသက်အရွယ်မှာသူတို့နားလဲတဲ့ဟာကိုကိုယ်ကသင်ပေးရမှာငယ်တဲ့ကလေးကိုဒီတမ်းပြီးတော့မဟုတ်ဘူးပေါ့နော်ဒီလူကြီး adult နဲ့ပတ်သက်အသိရဟာတွေသင်လို့မရဘူးပေါ့နော်အမတို့မှကြတော့ဒီစာအုပ်တွေမှလည်းရှိတယ်ဒါတွေလေ့လာလို့ရတယ်ဒီအသက်အရွယ်အလိုက်ဘလို့ကနေတဆင့်ချင်းသင်လို့ရမလဲပေါ့နော်အဲ့အမဆိုလို့ရှိရင်အမသမီးနှစ်ယောက်ရှိမယ်အကြီးလေးကိုသင်တာနဲ့အငယ်လေးသင်တာလည်းမတူဘူးမတူလို့ရှိအကြီးလေးကအပြိုးပေါက်စားလေးဖြစ်တဲ့အတွက်သူ့အတွက်ကကြတော့သူကြုံလာမဲ့ဟာလေးတွေကိုသင်ပေးရမယ်နောက်ပြီးတော့သူဆိုလို့ရှိရင်ဒါပေါ့နော်ဒီယောက်ျားလေးတွေပါရင်လည်းအရင်ကလို့သူမကလေးတယောက်လို့ဆက်ဆက်လို့မရတော့ဘူးလေထိမ့်သိမ့်ရမယ်အငယ်လေးဆိုလို့ရှိရင်တော့ခုချိန်မှာအဲ့ဒါကြီးပြောရမယ်အစား तू ကကြတော့ तू ရဲ့ private park စီကဒါလေးရပါဒါဆိုဘလို့ तू ဒါမျိုးအဲ့လိုပေါ့နော်မတော်တင်ပြဒါအဲ့လိုဖြည်းဖြည်းချင်းတင်ရတာပေါ့ညီမရဲ့ဟုတ်ကဲ့ကမ်းပြီးတော့ဟိုဒီလေမယားအကြောင်းတို့ sex ဟိုဒီလိုဟာမျိုးတွေကတန်းတင်လို့မရဘူးပေါ့နော်ဖြည်းဖြည်းချင်းတင်ရတာပေါ့အဲ့ဒါကိုတချို့ကကြတော့ဒီဟာရဲ့ကလေးနဲ့မဆိုင်ဘူးဆိုပြောကြတာတကယ်တော့အစားတွေကသူတို့ကိုဒီ knowledge လေးကိုသင်သင်ပေးထားစရာဖြစ်သူတို့လည်းရေရှည်သူတို့ကြီးလာတယ်ကြီးပြင်းလာတယ်ဘဝမှာသူအိမ်တော်နေပါကြမယ်ဆိုလို့ရှိရင်ပေါ့နော်ဒါကအများကြီးထောက်ကူပြုတယ်အဝင်းကျင်တော်လည်းထောက်ကူပြုတယ်သူတို့ဆီကတာသမီးတွေ
ပေါက်ဖွားလာမဲ့မျိုးဆက်အတွက်လည်းအများကြီးထောက်ကူပြုပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဒီ sex education ဆိုတာလည်းဘာလဲဆိုတာကိုလည်း Maronio ကဒါပြည့်စုံလေးရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့sex education ဆိုတာတကယ်တော့အမရော human sexuality ကိုသင်တာပဲပေါ့နော်အဲ့တော့ human sexuality ဆိုတာဘာပြောရလဲဆိုရင်ကိုယ့်ရဲ့ကိုယ်ခန္ဓာမှာရှိတဲ့ခန္ဓာဗေဒ anatomy ကိုသင်တာပဲအဲ့တော့ခန္ဓာကဗေဒဆိုရင်ယောက်ျားလေးဆိုရင်ဒါလေးဒါလေးဒီအင်္ဂါလေးဒီစိတ်ပိုင်းလေးရှိမယ် main ကလေးဆိုရင်ဒီအင်္ဂါလေးစိတ်ပိုင်းလေးရှိမယ်ပေါ့နော်ဒါကိုသင်ပေးတယ်အဲ့တော့အမတို့မှာကိုယ်ခန္ဓာထဲမှာဒီအစိပ်ပိုင်းတွေကပါလာပြီးသားဒီအစိပ်ပိုင်းတွေဒီအချိန်တစ်ခုရောက်တဲ့အချိန်မှာဆိုရင်ဖွင့်ပြိုးလာမယ်ဖွင့်ပြိုးလာရင်မျိုးဆက်ပွားတဲ့လုပ်ငန်းကိုလှုပ်ဆောင်တော့မယ်ပေါ့နော်အဲ့တော့မျိုးဆက်ပွားနိုင်တဲ့ reproduction age အဲ့အချိန်တွေကိုရောက်လာပြီးဆိုရင်အမတို့တွေက safe sex ဖြစ်အောင်ဒါမျိုးလို့ရှိရင်မလိုလားအပ်တဲ့ unwanted pregnancy တွေကိုဒါစီးနိုင်အောင်ဒါတွေသင်ပေးရမယ်ပေါ့အဲ့ဒါတွေသင်ပေးတာကို sex education လို့ခေါ်ရင်ပြီးရင် sex education အဓိက component ကအမတို့ဒီလိုပါလာပြီးသား reproductive organ တွေပါလာပြီးသားအဲ့အချိန်မှာဒီဟာတွေနဲ့ပတ်သက်ပြီးတော့ sex နဲ့ပတ်သက်ပြီးတော့ sexuality နဲ့ပတ်သက်ပြီးတော့ emotions တွေခံစားမှုတွေဖြစ်တယ်အဲ့ခံစားမှုတွေကိုဘယ်လိုလေးထိန်းနှီးရမယ်ဘယ်လို handle လုပ်ရမယ်ပြီးသွားလို့ရှိရင်အဲ့ခံစားချက်တွေပေါ်မှာဖြစ်လာတဲ့အကျိုးဆက်တည်နဲ့အဲဒါကိုကိုကဘယ်လိုတာဝန်ခံရမလဲတာဝန်ယူရမလဲ responsibility ဒါကိုသင်ပေးတဲ့ပညာရပ်ကို sex education လို့ခေါ်တာဖြစ်ပါတယ်ဟုတ်ကဲ့ပါရှင် sex education ကိုဘာကြောင့်ကလေးငယ်လေးကိုသင်ကြားပေးသင့်တာလဲဆိုတာကိုလည်း Maronio ကပြပြပေးပါအောင်ရှင် sex education ကိုသင်ကြားပေးရတဲ့ရည်ရွယ်ချက်ကတော့ဒီကိုကိုကိုကလေးငယ်လေးတွေအပြင်ပေါ့နော်ကလေးငယ်လေးတွေဆိုတာကလေးငယ်ပိုင်းလဲပါမယ် adolescence age တွေလဲပါမယ်ပေါ့နော်ဒီလိုအရွယ်လေးတွေကကိုကိုကိုကာကွယ်နိုင်ဖို့သင်ပေးတာနောက်တစ်ချက်ကသူများကိုလေမတရားမလွတ်တဲ့အောင်သူများကိုလည်းတံပိုးထားလေးစားတတ်အောင်သင်ပေးတာဖြစ်ပါတယ်ဒါကြောင့်မလို့ sex education ကသင်ကိုသင်ပေးတဲ့ပညာရပ်ဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဒါဆိုရင်ဒီနိုင်ငံမှာဆိုလို့ရှိရင်လည်း sex education ကိုဘယ်လိုမျိုးတွေသင်ကြားပေးသင့်လဲဆိုတာကိုလည်းမရုံးမြောက်ကပြပြပေးပါအောင်ရှင် sex education သင်ကြားပေးရဆိုတဲ့နေရာမှာအရေးကြီးဆုံးတစ်ချက်ပေါ့နော်မသင်ခင်မှာအရေးကြီးဆုံးတစ်ချက်ကိုအမပြောချင်တာကဒီဟာသင်တော့မယ်ဆိုရင်လက်ဦးစရာမိထိုက်စွာမိပါပါနော်အဲ့တော့မိပါနဲ့သားသမီးကြားထဲမိပါအရင်ဆုံးသင်ရမှာအဲ့တော့မိပါနဲ့သားသမီးကြားထဲမှာနွေးထွေးတဲ့ပွင့်လင်းတဲ့ဆက်ဆံရေးကိုတည်ထောင်ထားဖို့ကအဓိကအရေးကြီးဆုံးမှာဒီမိဘနဲ့သားသမီးစားတဲ့မှာဒီလိုနွေ့နွေ့ထွေ့ထွေ့ပွင့်ပွင့်လင်းလင်းပြောတတ်တဲ့အလေးအကျင့်ရထားတော့မှာဒီ sex education ကိုသင်ပေးနိုင်မယ်ဒီသင်ပေးတဲ့ရည်ရွယ်ချက်တွေသင်ပေးတဲ့လုပ်ငန်းဆောင်တာတွေလည်းအောင်မြင်မယ်ခလေးရလည်းအဲ့တော့ကြတော့မှနားထောင်မယ်နားဝင်မယ်ပေါ့နော်ဒါနံပါတ်1အရေးကြီးဆုံးလုပ်ရမယ့်အချက်ပါအဲ့ဒါပြီးတော့ကြတော့မှ sex education ကိုသင်မယ်သင်တယ်ဆိုတာမွေးကလေးကသင်ရတယ်မွေးကလေးကသင်ရတယ်ဆိုရင်ဟဲ့ဗာလဲပေါ့နော်အဲ့တော့ပြောချင်တာကဗစက်ကနေဒါလုတ်တယ်ဒါမလုတ်နဲ့ဒါလုတ်ဆိုတာမျိုးသင်တာမဟုတ်ဘူးခလေးမွေးကလေးကနေပြီးတော့မိဘကကိုယ့်ရဲ့အပြုတ်မှုနဲ့စပြီးတော့တင်တာပေါ့အပြုတ်မှုနဲ့ဆိုတာကလေးရှိမှအင်ဂျီဝစ်စားလဲတာစစင်ကျင်တာဝီလစ်စလစ်မလဲတာပေါ့နော်ဝီလစ်စလစ်ရေချိုးတာဒါမျိုးတွေမလုပ်တာပေါ့အဲ့ဟာအပြုတ်မှုနဲ့တင်တာပါနောက်ကလေးမွေးလို့ရှိရင်ရေချိုးပေးမယ်ရေချိုးပေးရင်လည်းဆိုရင်ဟိုးငငယ်လေးကကလေးစကားလုံးဝမပြောတတ်တဲ့အချိန်တွေကဒီနေရာလေးကတော့ကြူကြူလေးနော်သမီးလေးဒါလေးကပြပြလေးနော်ဒီပေါင်ကြားလေးကိုမေမေဆေးပေးမယ်နော်မေမေပဲဆေးပေးမယ်နော်မေမေပဲတန်ရှင်းလုပ်ပေးမယ်ဖေဖေပဲတန်ရှင်းလုပ်ပေးမယ်ဖေဖေပဲဆေးပေးမယ်စသဖြင့်တောက်လျှောက်လေးပြောသွားတာဒါသူ့ရဲ့အငယ်ဟိုးငငယ်လေးမွေးကလေးကလည်းငယ်လေးအပိုင်းပေါ့နော်ကလေးကပြီးရင်စကားနှလုံး2 syllables တွေပြောတယ်ပေါ့အမဖေဖေမေမေအဲ့လိုပြောလာတဲ့အချိန်ဆိုရင်တော့ဘာသင်ပေးလို့ရပြီလဲဆိုတာရှက်ရှက်ဒီပေါင်ကြားနေရာကိုလက်နဲ့လည်းပြန်ရမယ်ဒါရှက်ရှက်မေမေပဲ깟မယ်မေမေပဲတန်ရှင်းလုပ်ပေးမယ်ခုနစကားတွေဇက်တိုက်ပြောနေရမယ်ပေါ့အဲ့ဟာနေမှကလေးကမူဂျိုတက်ပြီမူဂျိုတက်တဲ့အရွယ်ဆိုလို့ရှိရင်တော့ကလေးကဟို sentence ဝတ်ကြတွေကိုပြောနိုင်နေပြီပေါ့နော်အဲ့ချိန်ဆိုရင်တော့ဘာလေးတွေသင်ရမလဲဆိုရင်ကိုအမူယာနဲ့လည်းသင်ရမယ်နှက်ခမ်းရင်သာပေါင်ကြားနေရာနဲ့တင်မားတွေဆိုရင်အကင်မခံရအောင်အကင်ခံသမီးကိုလာကင်နေတာတာကိုလာကင်နေဆိုလို့ရှိရင်မကြိုက်ဘူးလို့အကြိမ်အော်ရမယ်ပြီးရင်ပြေးရမယ်ပြီးရင်အဲ့လိုသူများကလာကင်နေဆိုတဲ့အကြောင်းကိုဖေဖေမိမိကိုပြန်ပြောပြရပြန်ပြောပြရတင်ရမယ်ပေါ့နော်ကိုကလည်းမလုံရတယ်လို့သူများကိုလည်းလုံရသွားပြီးတော့မလုံရဘူးဆိုတာလည်းတခါတည်းတင်ထားရမယ်ဒါမူဂျိုနဲ့ကျောင်းနေစာအရွယ်ပေါ့အဲ့ရနေမှာတဖြည်းဖြည်းအသက်ကြီးလာလို့ရှိရင်တော့သူ့ရဲ့ဟိုခုနပြောတဲ့ဟိုပျော်ဝလူပျော်ဝဝင်လာပြီဆိုရင်တော့ဆက်တင်ပေးရမယ့်အကြောင်းတွေအများကြီးရှိတာပေါ့နော်ဟုတ်ကဲ့ပါဒီ sex education ကိုလည်းကလေးငယ်တွေရဲ့အသက်ရွယ်လိုက်ဒါတင်ကြားပေးရမှာပေါ့နော်မအားတော့ဟုတ်ပါတယ်ဟုတ်ကဲ့ပါရှင်ဒီလိုမျိုးတင်ကြားပေးတာကကိုယ့်ရဲ့ဒီတသားမိမိတွေကို child abuse ကနေပြီးတော့အပြည့်အဝကာကွယ်ပေးနိုင်မှာသလားရှင်အမတို့မှာဟိုသူတေသနာ data အချက်လက်အတိအကျနဲ့တော့အမမပြောနိုင်ဘူးပေါ့နော်ဒါပေမဲ့ sex education သင်တယ်ဆိုတာကခုနပြောတဲ့sex sexual abuse တွေကနေပြီးတော့အတိုင်းအတာတစ်ခုအထိပေါ့နော်ကာကွယ်နိုင်ပါတယ်ဒါပေမဲ့အခုဟိုဒီဟာလေးသင်ပြီးလို့ရှိရင်အနည်းဆုံးကိုကကလေးတွေကအော်တက်မယ်မလို့ဘူးသင်ဆိုတာသိပဲဒါဆိုလို့ရှိရင်တော့ဟိုပြင်းထန်တဲ့ sexual abuse တွေမဖြစ်ဘူးလို့တော့အမတို့မျှော်လင့်ရတယ်ပေါ့နော်ဟုတ်ကဲ့ပါရှင်ကဲမရီနောက်တစ်ပိုင်းကြတော့မှပဲဒါဆက်ပြီးတော့မေးတော့မယ်နော်အမကျေးဇူးတင်ပါတယ်
မလီယာ family လည်းကင်းပရိသတ်များရှင်မြန်မာစံတော်ချိန်ကတော့နေ့လည်း 17:29 မိနစ်ရှိလို့နေပါပဲရှင့်ဟုတ်ကဲ့ပါဒီနေ့ရဲ့အင်္ဂါနေ့ပရနိဂန္ဓလေးမှာဆိုလို့ရှင်တော့လာမယ့်ဇူလိုင်လ6ရက်နေ့ရန်ကုန်မြို့ကရိတ်ခမ်းမမှာကျင်းပမယ်တတမမီတွေကို sex education သင်ပေးပါဆိုတော့ဟောပြောဝဲအကြောင်းကိုတော့တာဝန်ရှိသူများဖြစ်တဲ့မဆုလဲ့ဝင်းမဆုံနဲ့မက်ခိုင်စပယ်မင်းတို့နဲ့အတူတူတိုက်ရိုက် interviews ကောင်းဝင်လေးတင်ဆက်နေရပဲဖြစ်ပါတယ်ဒီ interviews ကောင်းဝင်လေးကိုတော့မလီယာ family facebook page ကနေပြီးတော့လည်း live ရကူထုတ်လွှင့်တင်ဆက်နေရဆိုတော့ online ကနေပြီးတော့လည်းပရိသတ်တွေကကြည့်ရှုအားပေးလို့ရပါပြီရှင့်ကဲမားရီဒီတိုင်းမှာဆိုလို့ရှိရင်တော့ပေါ့နော်ဒါကြားနေရတဲ့သတင်းတွေနဲ့ပတ်သက်ပြီးတော့မိမိနှစ်ယောက်ဖြစ်တဲ့မားရီကိုမေးချင်ပါတယ်ကြားနေရတဲ့ဒီတက်ငယ်မရင်းမှုတွေနဲ့ပတ်သက်ပြီးတော့ဒါမိမိနှစ်ယောက်ဒါခန်းစားချက်တွေကိုလည်းပြပြပေးပါအောင်ရှင့်ဟုတ်ကဲ့ဆိုမအရင်ပြောလိုက်မယ်နော်ဟုတ်ကဲ့ဒါကြောင့်အခုကြားနေရတဲ့တက်ငယ်ပရိမှုတွေဆိုတာအခုတော်တော်လေးကိုမကြားဝဲမနာတာတွေပေါ့နော်ကိုသားသမီးရှိတဲ့သူတွေရောဒီရိုးရိုးလူငယ်တွေကအစားပေါ့နော်ဒီဟာတွေကိုတော်တော်လေးကိုခံစားရတယ်ဒီတော်တော်ဟိုဒီကလေးတွေအတွက်လည်းတနာကြတယ်အဲ့တော့အမကကြတော့ဒီတက်ငယ်မတည်မှုဆိုအရင်တော့ကကြတော့ဖြစ်ခဲ့ကြလို့ရှိရင်ကြားလို့ရှိရင်ကွာကိုရီးယားဝေးတဲ့မဝင်းချင်ပေါ့ဟောဒါဒီအောက်ခြေလူတန်းစားမှာပဲဖြစ်ကြတယ်သူတို့မှဆိုနေဒီ safe ဟိုပေါ့နေထိုင်မှုကလည်းအိမ်ဒီဘာတွေကလည်းလုံခြုံမှုမရှိတဲ့အတွက်ဒါမျိုးကဖြစ်ကြတယ်ပေါ့နော်အခုဆိုလို့ရှိရင်တော့အခုကြုံခဲ့ရတဲ့ Victoria ဆိုရင်မပဝင်းချင်တဲ့တအားနီးနေပြီသူဆိုလို့ရှိရင်ကိုရဲ့ကိုယ်ပဝင်းကျင်နာမှာပေါ့နော်သူရဲ့သူကြုံခဲ့ရတာကြောင်းမှာကြုံခဲ့တာမျိုးဖြစ်တယ်လို့ပြောကြတာပေါ့နော်ဘယ်မှာကြုံခဲ့ရကြုံခဲ့ရပါဒါပေမဲ့အမတို့ပဝင်းကျင်နဲ့အရင်နေ့ဆက်တဲ့နေရာမှာဖြစ်သွားတာဆိုအမတို့ကကြတော့ဒီကုတ်ကလေးလေးပဝင်းကျင်မှာလေဒီလိုမျိုးလူတွေကရှိနေမှာပဲကိုယ်သာမမြင်တာလေဒါရီရောအဲ့တော့ကိုရီးယားကကြတော့ပို့ပြီးတော့အရင်ထက်ပို့ပြီးတော့အရင် alert ဖြစ်နေတာပေါ့နော်ကိုသားသမီးဆိုလို့ရှိရင်နောက်ဆိုလို့ရှိရင်အရင်တော့ဟိုကိုနဲ့ခင်နေမိနဲ့ယောက်ျားလေးအသည့်တွေပါဆိုလို့ရှိရင်ဟိုဒါကလေးကိုချစ်လို့ဆိုတော့ကင်ကြဟိုဟိုပေါ့ကလေးနဲ့ဆိုလို့ရှိရင်စကားပြောကြတယ်ဘယင်းနည်းနေကြတယ်အခုသူတို့တွေကပါအစမနေရတော့ဘူးမနေရတော့သူတို့ကလည်းထိမ့်သိမ့်ကြတာပေါ့နော်ကိုရီးယားကလည်းပေးပြီးတော့မဆက်ဆက်ရတော့ဟိုတွန့်သွားကြတာပေါ့တွန့်သွားကြအဲ့လိုမျိုးလေးအမတို့ကကြတော့အရန်ကြီးကိုဒီလိုကြီးဖြစ်လာတာကိုလည်းရောကြားတော့မကြားချင်ဘူးဒါပေမဲ့နည်းနည်းလေးရောမိမိပါရအဝဲနက်တော့ဖြစ်သွားတဲ့အတွက်တော့အမကစိတ်ထဲမှာရောဒီဟိုပေါ့အစိုးရရဲ့အမြတ်တစ်ခုပေါ့နော်အဲ့လိုရထင်ပါတယ်ဟုတ်ကဲ့ပါရှင့်မားလည်းပြပြပေးပါအောင်အာဒီဖြစ်နေတဲ့ပြဿနာတွေတက်ငယ်မရေမှုတွေဆိုတာအခုကတော့ social media အရင်အကောင့်နဲ့အချိန်ဆိုတော့ social media ကနေတဆင့်လူတွေကတော်တော်များများတိလာကြတဲ့သဘောပေါ့နော်ဒါပေမဲ့တိထားဖို့ရသည်ဒီ sexual abuse case တွေကဟိုးအရင်နေတွေကရှိတယ်ပေါ့အဲ့တော့အမအနေနဲ့ပြောရရင်တော့အမဒီတက်ငယ်မရေဆိုတာအတန်အောင်မကြားချင်ဘူးလုံးဝမရှိတဲ့အထီကိုလှုပ်ချင်နေပေါ့နော်အဲ့ဒါပြီးရင် social media အရင်အကောင့်တွေလို့အမထည့်ပြောရတဲ့အကြောင်းရင်းကဖြစ်ခံရတဲ့ victim ကလေးငယ်လေးပေါ့နော် victim ကလေးငယ်လေးဆိုရင်သူ့ရဲ့ပုံလေးတွေကိုတတ်နိုင်သလောက်ဒီ social media မှာမပြဘူးနာမည်ကအစနာမည်ဆိုရင်တော့နာမည်မပြောဘူးပေါ့နော်ဒါလေးကိုလည်းသတိထားပေးပါလို့အမတော့မြစ်တာရက်ခံချင်ပါတယ်နောက်တစ်ခုက Victoria နဲ့ Grace ရဲ့ဖီဖီမီမီတွေကဒီအစီအစဉ်ကိုနားထောင်နေမယ်ဆိုလို့ရှိရင်အမတို့ဒီမြန်မာ parenting group အနေနဲ့လုပ်တဲ့သာသာမီမီတို့ sex education သင်ပေးပါဆိုတဲ့အစီအစဉ်ကဒီသမီးငယ်လေးဒီကြောင့်အမတို့ကလုပ်ကိုလုပ်ရမယ်ဖြစ်ကိုဖြစ်ရမယ်သင်ကိုသင်ပေးရမယ်ငါတို့ဒါရအောင်လုပ်မယ်ပေါ့နော်ဆိုရဲစိတ်နဲ့လုပ်ပေးခဲ့တာဖြစ်ပါတယ်ဒါကြောင့်မလို့ဒီသမီးငယ်လေးတွေအဖြစ်ပြက်ကစိတ်မကောင်းပြီမဲ့ဒီသမီးငယ်လေးတွေရဲ့ဖြစ်ရဲ့ကြောင့်ဒီလိုသင်ပြီးနိုင်တာဒီလိုအစီအစဉ်တွေပေါ်ပေါက်လာတာဖြစ်တဲ့အတွက်ဒါလေးကိုတော့ဟိုအားပေးစကားအနေနဲ့ဖြစ်ဖြစ်ဝမ်းသာနိုင်အောင်လို့ဒီနေ့ကနေအဒီနဲ့ပြောချင်ပါတယ်ဟုတ်ကဲ့ပါရှင်ကိုရဲ့ဒီသားသမီးတွေကိုမိဘတွေကရောဘယ်လိုမျိုးကာကွယ်ဆောင်ရှောက်ရမလဲဆိုတာကိုမိမိနှစ်ယောက်ကပြပြပေးပါအောင်ရှင်ခုအမသားသမီးနှစ်ယောက်ရဲ့အမေပေါ့နော်ဒီစပယ်ကကြောက်သားလေးရဲ့မိမိအမရဲ့သမီးနှစ်ယောက်ဆိုလို့ရှင် main ကလေးဆိုတော့ပို့ပြီးတော့အမတို့ကာကွယ်ဖို့ကာကွယ်တတ်အောင်သင်ရတာပေါ့သူတို့မိန်းကလေးကအားနည်းတယ်သူခုဆိုလို့ရှိရင်မတွန်းလှန်နိုင်မတွန်းလှန်နိုင်ကြဘူးပေါ့နော်အမကတော့ဒီအငယ်လေးဆိုလို့ရှိရင်တော့ဒါကအမသင်ပေးရဲ့အပိုင်းမှာဒီကာကွယ်ဆောက်ရှောက်အောင်ဆိုလို့ရှိရင်တော့ရှက်ရှက်ဒါကိုသူတို့ဒီပြုတ်မှုပေါ့နော်ဒီ behavior အပိုင်းကိုသူတို့ဒီထိန်းသိမ်းနေတတ်ဖို့အကြီးလေးဆိုလို့ရှိရင်သူကအပြိုပေါ်လေးမိုးနှုံဝင်သေးဘူးပေါ့ဝင်ငန်းကြီးပေါ့နော်သူဆိုလို့ရှိရင်အရင်တော့ဆိုလို့ရှိရင်မိဘအမတို့ကဒီအမတို့မိသားစုမှာအရင်ဟိုလို nutrition နေကြတယ်ဟိုလို chicken ခင်နေကြလို့ရင်းရင်းနှီးနေကြတယ်ဟုတ်ကဲ့ခုကြဘာဖြစ်လဲဆိုတော့အဓိကသမီးတွေကအဖေနဲ့အရင်ရင်းနှီးရယ်အမကိုကြဘောင်းနဲ့တအားရင်းနှီးရယ်ဒါပေမဲ့အခုကြတော့ဘယ်လိုလုပ်လဲဆိုတော့ကိုကြဘောင်းကိုယ်တိုင်ကလည်းသူ့သမီးတွေကိုအရင်တော့ဆိုလို့ရှိရင်အဲ့လိုကလေးငယ်တွေဆိုရေချိုးပေးကြအမေရောပဲပေးရောသူအမမအားလို့ရှိသူရေချိုးပေးအဲ့လိုလုပ်တာပေါ့နော်ဟုတ်ကဲ့ဆိုတော့အခုဆိုလေကိုကြဘောင်းကသူ့သမီးတွေနဲ့ကြီးလိုက်ပြဆိုင်တော့လောကအဲ့လိုမျိုးဒါမျိုးကြီးသူလောကမလုပ်တော့ဘူးသူ့သမီးတွေကိုလည်းဟိုမမေနဲ့ပဲတိုင်မယ်အခုဒါစီကန်လေးပေါ့နော်ဒါမဆိုလို့ရှိရင်သူတို့
ရေချိုးရေချိုးကန်နီးတို့ဘာအင်ကြီးလဲတော့မယ်ဆိုလို့ရှိရင်လူကြီးပပရှိမှာမလုံနဲ့မမေနဲ့ပဲလုံမယ်နောက်ပြီးတော့ဒီသူတို့စေးကြောပေးရမျိုးဆိုလို့ရှိရင်လည်းတမီမမီပဲလုပ်ပေးမယ်မမီဖွားဖွားတော့အတော်ရရှိမယ်သူရဲ့ရင်းနှီးရဲ့အတော်ရပေါ့နော်ဒါအဲ့လိုမျိုးပဲလုပ်လူပပတို့ဘာတို့ကဘလောက်ဖြစ်ဖြစ်တမီရှက်ရမယ်ရှက်တက်ရမယ်ပေါ့အလားမျိုးလေးပေါ့နော်ဒါတွေကိုလူအဖေအစအမအကြတော့ဒီစီကန်ထားတယ်ဟုတ်ကဲ့စီကန်ထားတယ်ပေါ့နော်နောက်ပြောသူပြီးတော့နောက်ဆန့်ကျင်ပျောက်ကြားလေးဆိုလို့ရှိရင်ဘလို့နေရမယ်လုံးထွေးပြီးရောထွေးပြီးမနေရဘူးအဲ့လိုတခုပေါ့နော်သူကိုကို behavior ကိုရဲ့ control လုပ်နိုင်အောင်တော့မာဒီအငယ်အကြီးလေးကိုစပြီးတင်နေပါတယ်အငယ်လေးကြတော့ဒီဟိုသူ့အရွယ်လေးမှာလိုအပ်တဲ့ဟာလေးရောတင်တာပေါ့နော်ဟုတ်ကဲ့အဲ့ဒါလည်းပဲသူကာကွယ်တတ်အောင်ပေါ့မောင်တင်ကြပေးပါတယ်ကလေးတွေကိုဟုတ်ကဲ့ပါတတလေးရဲ့မမေမမခံစပဲမေးရလဲပြပြပေးပါအောင်ရှင်အဓိကကတော့အမခုနကတော့ပြောခဲ့သလိုပဲမိဘတွေကကိုယ့်ရဲ့သားသမီးတွေနဲ့နှွေးထွေးရမယ်ပွင့်လင်းရမယ်အိတ်ဆက်ဆံရေးကိုလုံးဝတူထောင်ထားပါနှွေးထွေးပွင့်လင်းနဲ့ဆက်ဆံရေးဆိုတာအချိန်ပေးရမယ်ပေါ့နော်ကလေးကိုတနေ့မှအချိန်ပေးအချိန်လေးပေးမယ်ဆိုတာတတ်သတ်မှတ်မှတ်လေးထားပြီးတော့အမြဲတမ်းစကားပြောပေးပါစကားပြောတဲ့အပြင်ကိုကလေးကပြောတဲ့စကားတွေကိုလည်းနားထောင်ပေးပါနားထောင်တက်ဖို့လည်းအရန်အရေးကြီးပါတယ်ပေါ့နော်မိဘတွေမှာမိနေတတ်တာကလေးတွေရဲ့ပြောစကားအောင်နားထောင်ဘူးမိနေတတ်တယ်ဒါလေးကိုလှုပ်ပေးပါဒါသည်ဟို sex education သင်ပေးဖို့ရော child abuse တွေယာနေကာကွယ်ဖို့ရောအရေးအကြီးဆုံးအချက်ဖြစ်လို့အမတစ်ခါပြောနေရပါဒါလေးတွေလှုပ်ပေးပါပြီးရင်တော့ sex education ဆိုတာသင်ကိုသင်ရပါမယ်မသင်လို့မရဘူးသူ့အသက်အရွယ်နဲ့လျော်ညီတဲ့sex education ကိုသင်ပေးရမယ်အဲ့တော့ sex education ကဘယ်ဟာတွေကိုသင်ပေးရမလဲဆိုရယ် resource တွေကိုလည်းတက်တိနားလဲတဲ့ page တွေတက်တိနားလဲတဲ့တက်ကျွမ်းတဲ့သူတွေစီကနေပြီးတော့လေ့လာပါတင်မှာပြောပါလို့ပြောချင်ပါတယ်နောက်တစ်ခုက sexual abuse case တွေရဲ့အဖြစ်အပျက်ကြီးများအတော်များများဒီကိုယ့်ရဲ့ပတ်ဝန်းကျင်ကလူဟာနေပြီးတော့ကျူးလွန်နေသူဖြစ်တတ်ပါတယ်ဒါကြောင့်မလို့ဘသူ့ဟိုမှာအယုံမလွယ်ဘူးဘသူ့ဟိုမှာချက်ချင်းယုံလိုက်ဖို့ဆိုတာမလုပ်ဖို့ဒါမိဘတွေကိုအကြံပေးချင်ပါတယ်ဟုတ်ကဲ့ပါရှင်ဒါကတော့မိဘတွေရဲ့ထင်းထင်းဆောက်ရှောက်မှုအပိုင်းပေါ့နော်ဒီလိုမျိုးအမှုတွေဒါလုံးဝပပျောက်သွားအောင်လို့ဒါပတ်ဝန်းကျင်ကကောအဖက်ဖက်ကရောဘလိုမျိုးဝိုင်းဝန်းလုပ်ဆောင်အောင်လဲဆိုတာကိုမတော်ကပြပြပေးပါအောင်ရှင်မတော်ကကြတော့ဒီလိုအမှုတွေကတော့เนาะအရင်တည်းကလည်းရှိတယ်အခုဆိုလို့ရှိရင်ပို့ပြီးတော့မှဒီသမီးလေးနှစ်ယောက်နဲ့ဖြစ်ပြီးရဲ့အပြင်ကိုတခြားလေဒီ Facebook မှာဆိုလို့ရှိရင်တက်လာတာအများကြီးပဲနောက်ပြီးတော့တုံသူတို့ရေကိုတွေခံစားခဲ့ရတဲ့အတွေ့အကြုံတွေပြပြရတယ်ဆိုလို့ရှိရင်လည်းဟိုအရင်တည်းကဖြစ်ကြတာပေါ့เนาะအဲ့တော့လုံးဝပပျောက်သွားအောင်လုပ်ဖို့ဆိုတာအကုန်လုံးပါဝင်မှရမှာပတ်ဝန်းကျင်မှာလည်းပါဝင်မှရမှာနောက်ပြီးတော့ပညာနေတဲ့သူတွေကိုလည်းဒါဒီ knowledge ပေးရမယ်သိပညာပေးရမယ်ကိုသိထားတဲ့ဟာကိုလည်းသူများကိုမျှဝေခြင်းအဖြစ်ဖြည်းဖြည်းချင်းပေါ့နော်ပတ်ဝန်းကျင်ကိုဒီ knowledge တွေပေးနိုင်မယ်ပေးနိုင်ပြီးတော့ဒီကိုကလည်းကိုတိုင်းကလည်းဒီကိုကလေးတွေကိုစပြီးတော့သင်ကြားပေးရမယ်ကိုကလည်းကိုပတ်ဝန်းကျင်မှာသူများကိုမသင်ခင်မှာကိုကလေးတွေကိုလည်းကိုရဲ့ဒူမလေးကိုလည်းသင်ကြားပေးမယ်ဆိုလို့ရှိရင်ဒါကြောင့်ဖြည်းဖြည်းချင်းပေါ့နော်ဟုတ်ကဲ့ဟိုဒီနောက်ပိုင်း generation မှာအများကြီးကောင်းသွားမယ်လို့ယုံကြည်ပါတယ်ပြီးတော့ဒီအမကတော့ဒီတာမန်မိဘအနေနဲ့ပေါ့နော်ဒီလိုမတိမ်မှုတွေတကယ်မတိမ်မှုတွေအဲ့လိုဖြစ်လို့ရှိရင်တော့လေအမစိတ်ထဲမှာဒီအရန်ထိုက်တင်တဲ့ပြစ်ဒဏ်ကိုတော့လေအဲ့လိုချမှတ်လိုက်စေချင်တာဘာလို့လဲဆိုတော့ဟိုစိတ်ထဲမှာလေဟုတ်ကဲ့နောက်ကျင်သွားအောင်ပေါ့နော်တခုခုပေါ့နော်အဲ့ဒါရကြတော့ဒါမိခင်တိုင်းပြည်သူတိုင်းကဖြစ်စေချင်ကြတယ်ဒီအမှုကြီးကလေမြ мян လေးဟိုဘယ်အမှုမဆိုပါဟိုဒီတေးရခံကိုထိုက်တင်တဲ့အပြစ်ဒဏ်ကိုပေးကိုပေးတင်ပါတယ်အဲ့အတွက်လည်းဘမကိုလာပြီးတော့ shop ပေါ်ပြီးမစင်စားစေချင်ဘူးအမကလေဒါမျိုးအမြင့်ဆုံးပြစ်ဒဏ်တော့ပေးစေချင်တာပေါ့နော်ဟုတ်ကဲ့ပါရှင့်ဟုတ်ကဲ့ပါရှင့်အဲ့တော့အမအနေနဲ့ကတော့ပတ်ဝန်းကျင်ဆိုတဲ့နေရာမှာပေါ့နော်အဓိကကအမပြောချင်တာចောင်းပတ်ဝန်းကျင်ကိုအဓိကထားပြီးပြောချင်ပါတယ်ចောင်းပတ်ဝန်းကျင်ဆိုတဲ့နေရာမှာအမတို့ဒီပညာရေးဝန်ကြီးဌာနအနေနဲ့လည်း sex education ကိုចောင်းပညာရေးမှာထည့်သွင်းတင် जा ပြီးဖို့လှုပ်ဆောင်နေရလို့တော့သိထားပါတယ်ပေါ့နော်အဲ့ခါကျရင်အမပြောချင်တာကလေးရဲ့ second home ကចောင်းမှာအဲ့တော့ចောင်းမှာမဖြစ်မနေကို sex education ကိုတင် जा ပြီးစေချင်ပါတယ်ဒါလုံးဝကိုလုံးဝမယ်ပေါ့နော်ចောင်းကအမေမိဘပြောတာထက်ဆိုင်ရင်ကလေးတွေဆိုတာဆီအမပြောတာပူနားလွယ်နားဝင်လွယ်ပါတယ်ပေါ့နော်ဒါကြောင့်မလို့ចောင်းဒီမှာတင် जा ပြီးဖို့အမတိုက်တွန်းချင်ပါတယ်နောက်အဖက်ဖက်ဆိုတဲ့နေရာမှာပေါ့နော်အမကဟို judiciary ပေါ့အမတို့တရားနိုင်ငံကလည်း democracy နိုင်ငံဖြစ်နေရောပေါ့နော် judiciary အပိုင်းမှာဆိုရင်ဒီတက်ငင်မရိမှုတွေကိုတရားစီရင်တဲ့အခါမှာဟိုအမြန်ဆုံးစီစဉ်ပေးပါပေါ့နော်ဒါတရားသူကြီးတွေဘက်မှာလည်းတရားသူကြီးတွေနဲ့တရားရုံးတွေဘက်မှာလည်းအချိန်အကန့်အသတ်တွေဟို limitation တွေရှိရယ်ဆိုတာနားလည်ပါတယ်ဟိုဒီမြန်မြန်လေးစီစဉ်ပေးပါဆိုတာပြောရတဲ့ဟာဒီကလေးတွေရောကျူးလွန်ခံရတဲ့ victim တွေရော victim တွေရဲ့မိဘတွေရောဟာဒါအရန်ကိုထိခိုက်ခံစားရတဲ့ကိစ္စဖြစ်ပါတယ်ဒါကြောင့်မို့လို့အမြန်ဆုံးစီစဉ်ပေးနိုင်တယ်အမြန်ဆုံးအမှုကိုဖျက်နိုင်တယ်ဆိုရင်တို့ရဲ့ rehabilitation ကမြန်မြန်လေးတွတ်တွတ်လေးသွားနိုင်တာဖြစ်ပါတယ်ဒါကြောင့်မို့လို့ပါနောက်တစ်ခုကတော့ legislative ပေါ့နော်လွှတ်တော်ပေါ့
Hello to all. The biggest drama, the thing sexual abuse in a bad day. Ubri Jan was on Chowyania. เออตื่นๆท่าเลยลูกอ่ะมาตีท่าบาเลยป่ะเนาะเออแต่อะมาอะยังอะพรีชิเอทဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့အခုလောလောဆယ်ပြထားတာနေဥပဒေမှာဆိုရင်သုံးခွန်6မှာဆိုရင်လေဟိုမိန်ကလေးငယ်ဆိုရယ်စကလုံး woman ပေါ့เนาะအဲ့ဒီစကလုံးမဲ့ပါတယ်ယောက်ျားလေးတွေအတွက်မပါဘူးပြီးတော့ဟိုဆက်ရှယ်အဘျူးဆိုတဲ့ဟာတွေမပါဘူးပေါ့เนาะအမအတရားဥပဒေကြမ်းကြင်နေသူတော့မဟုတ်ပါဘူးပေါ့เนาะဒီအမဟိုအမမြင်တာလေးကိုပြောပြတာပါဒါမဲ့လွတ်တော်ဦးအမတစ်ခုလောက် ပြောချင်တာချိုင်းပိုနိုဂရဖီပါဒါလေးကိုလည်းဘန်လုပ်နိုင်တဲ့ဥပဒေလေးတော့ဟုတ်ကဲ့စီစဉ်ပေးနိုင်မလားပေါ့เนาะဒါလေးကိုပြောချင်ပါတယ်နောက်အဲ့ဇက်ကတီးဗ်ပေါ့เนาะဒီသမရဘက်က သမရဘက်ကနေဆိုလို့ရှိရင်တော့သမရဒီတန်ငယ်မရင်းမှုကိုတသက်တကြုံထောင်တန်အဖြစ်ကိုလက်မှတ်ထိုးပေးလိုက်ပြီပေါ့เนาะဒီအပြစ်ဒဏ်အတော့အလုံးဝအသက်ဝင်နေပြီပေါ့ဒါကိုလည်းကြိုးစားပါတယ်အဲဒါမဲ့တခုလောက်တခုပြောချင်တာကလည်းဒါဟိုသမရရဲ့ဟိုလူငယ်ချမ်းသာခွင့်နေမှာဆိုရင်ရောဒီတန်ငယ်မရင်းမှုတွေကိုဘယ်လိုထည့်သွင်းစဉ်းစားမှာလဲပေါ့เนาะအဲဒါလေးကိုတစ်ချက်ပြောချင်ပါတယ်နောက်တခုက အမားတို့နိုင်ငံမှာ sex offender တွေ sex offender တွေကိုဘယ်လိုထရက်လုပ်ရမလဲဆိုရယ် system ပေါ့အဲ့ဒါမရှိသေးဘူးမရှိသေးတဲ့အတွက်ကြောင့်မလို့ဒီ sex offender တွေကထက်ခါလွတ်လာပြီးရင်ထက်ခါတူးလွန်နေဆိုရယ်အဖြစ်ပြက်တွေရှိပါတယ်အဲ့အတွက်ဒီ ID community software community เนี่ยมาโรเดโมคราซีနိုင်ငံမှာမန်တိုင်းတုံးခုပြီးွားရင်နောက်အရေးကြီးဆုံးမန်တိုင်းကတော့မီဒီယာပါဒီမန္တလေးအက်ဖန်တို့လူမျိုးမီဒီယာအရေးပါဘောနော်ဒီမီဒီယာသမားတွေအနေနဲ့လဲဆက်အဂျူကေးရှင်းဆိုတာဘာလဲဆက်အဂျူကေးရှင်းဆိုတာဘာလဲဆိုတာဒီခြားလေးနားလဲအောင်လေးလုပ်စေချင်ပါတယ်ပြီးရင်ကိုကညဝါတဲ့ ဟုတ်ကဲ့နောက်ဆုံးတစ်ချက်ကတော့အနုပညာရှင်မှာအမလူမျိုးတမန်လူတယောက်ကပြောတာထက်ဆိုင်အနုပညာရှင်တယောက်ရဲ့စကားအနုပညာရှင်တယောက်ရဲ့အရှင်ကအများကြီးသွားပါတယ်လူအများကြီးကိုလည်းရောက်တယ်လူအများကြီးပုံပါလေအကျိုးသက်ရမှုရှိပါတယ်ဒါကြောင့်မလို့အနုပညာရှင်နေအနေနဲ့လေဒီကလေးတငယ်ကာကွယ်ရေးလှုပ်ရှားမှုတွေမှာတတတအား ที่ที่ยาวๆเลยป่าวนไปจ้ะบ่าลูกอม่านี่ภิแล้วอนุญญ์ญ์ญ์ตาแยกขันมาเด้โอเคครับโอเคครับရှင်โอเคครับရှင်แกทีนี้อินเทอร์วิวเลยมาบ่เนาะดามารุเนี่ยดาဖြစ်ဆက်ပြီးတော့ပြောကြစရာများရှိပါသေးလားရှင်ဟုတ်โอเคမမတို့ဒီမှာဒီမတို့ဒီဟိုဘောဇွန်လ6ရက်နေ့မှာလုပ်မယ်ကရွေးခမမှာလုပ်မယ်ဒီ ဒီပွဲလေးကဒီတော်တော်များများလေးပေါ့ပွဲကမပြီးသေးဘူးဒါပေမဲ့တော်တော်လေးများကိုကူညီချက်သူအများကြီးအရန်များတယ်အဲ့တော့အမားတို့ကကြတော့ဒီရန်ကုန်ပြီးလို့ရှိရင်နောက်ပိုင်းမန္တလေးတို့နောက်ပြီးတော့နေပြည်တော်တို့ပေါ့နော်အမားတို့သွားဖို့လေအမားတို့စီစဉ်နေတယ်ဒီကမမေတွေအဲ့ဒီမမေတွေကလည်းလာခဲ့ပါလုပ်ပေးပါဆိုပြီးတော့တောင်းဆိုရည်လည်းရှိတယ်အဲ့တော့အမားတို့ဒီအဲ့လိုပွဲတွေကိုဒီအမားတို့မန္တလေးတို့ဒီနေ
now papa we ပါဝင်တဲ့မြန်မာ parenting group ပေါ့เนาะအဲ့ဒီကလည်းအမတို့အရင်တော့ကြာ basic life support ကိုအမတို့ training ပေးတယ်ဒါပေမဲ့အခုတော့ဒါဟုတ်အခုတော့ဒီကလေးတွေကိုစီ sex education ဘယ်လိုသင်ပေးနိုင်မလဲဘယ်လိုသင်ရမလဲဆိုတဲ့ training တွေကိုအမတို့စီစဉ်နေတယ်ပေးဖို့ဒါကအခုချိန်မှာကြာတော့အားလိုအပ်တာပေါ့เนาะလိုအပ်တော့အမတို့ကဒီမြန်မာ parenting ကနေဦးစီးပြီးတော့ဒီ training တွေကိုအမတို့ကျင်းပသွားမယ်လုပ်သွားမယ်ပေါ့နော်အဲ့ဒါလေးကိုဖြစ်စေပြောပြောချင်ပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါမာရီကဲအခုဒါလာမယ့်ဇူလိုင်လ6ရက်နေ့မှာတော့ပေါ့နော်ရန်ကုန်မြို့ကရမိတ်ခမ်းမမှာအရင်ဆုံးကျင်းပမယ့်တသမမီတွေကို sex education သင်ပေးပါဆိုတဲ့ဟောပြောပွဲလေးရရရှိနေတယ်ဒီမှာတာဝန်ရှိသူတွေဖြစ်တဲ့ဒါမဆုံရောမခိုင်စွဲမင်းတို့ရောတခြားဒီမှာပါဝင်ဟောပြောပေးမဲ့သူတွေရောအကုန်လုံးရှိနေမှာပေါ့နော်ဟုတ်ကဲ့ပါရှင်ဒီ interview လေးပေါ့နော်ဒီပွဲလေးအကြောင်းကိုလည်းဖြေချပေးတဲ့မဆုံနဲ့မခိုင်စွဲမင်းကိုမလေးဖန်ကနေပြီးတော့ကျေးဇူးအများကြီးပဲတင်ပါတယ်ရှင်မတို့ကလေဒီမလေး FM ကခုလိုဖိတ်ကြားပြီးတော့ဒီမတို့ရဲ့ဒီပွဲလေးကိုပေါ့နော် promote လုပ်ပေးရဲနောက်ပြီးတော့မတို့ပြောချင်တာလေးတွေကိုဒီlive လွှင့်ပေးတယ်ညီမလေးကိုလည်းကျေးဇူးတင်ပါတယ်မလေး FM ကိုလည်းအများကြီးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင့် Your radio your friend